ရခိုင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူရန်အတွက်ဟေဘရဲဩဝါဒစာခန်းကြီး၄အပိုင်ငယ်၁၆ထို့ကြောင့်ငါတို့သည်တနာခြင်းကိယူနာကို၎င်းတော်လျော်သောမဆာခြင်းကျေးဇူးတော်ကို၎င်းခံရမည်အကြောင်းရဲရင်သောစိတ်နှင့်ကျေးဇူးပလင်တော်သို့တိုးဝင်ချဉ်ကပ်ကြကုန်အံ့ဒီနှုတ်ကပတ်တော်ကတော့ဘာကိုဖော်ပြလဲဆိုရင်သခင်ယေရှုခရစ်တော်အပြင်ကျွန်တော်တို့ကဖခင်သခင်ထံတော်ပါတို့ရဲရင်သောစိတ်နဲ့တိုးဝင်ချင်းကခွင့်ရသွားတယ်ဆိုတော့ကိုဖော်ပြပါတယ်။ဒါကြောင့်မို့တဲ့ဖခင်သခင်ရဲ့တနာခြင်းကိယူနာကို၎င်းနဲ့တော်လျော်သောမဆာခြင်းကျေးဇူးတော်ကို၎င်းခံရမယ့်အကြောင်းရဲရင်သောစိတ်နဲ့ဒီမှာနှုတ်ကပတ်တော်ကဘာပြောလဲဆိုတော့ရဲရင်သောစိတ်နဲ့လို့ဖော်ပြပါတယ်။ကျွန်စိတ်တော်နဲ့ကြောက်ရွံ့စွာဖခင်သခင်စီတိုးဝင်ဖို့မဟုတ်ပါဘူး။ဒါကဲ့သို့အဖေ့စီကိုတိုးဝင်တယ်လို့မျိုးရဲရင်သောစိတ်နဲ့တိုးဝင်မှုဖြစ်ပါတယ်။ဘယ်ကိုတိုးဝင်ရမလဲဆိုရင်တော့ဂျေစုပလင်တော်သို့တိုးဝင်ခြင်းခဲ့ရမယ်။အဲ့ဒီပလင်ကတရားစီရင်တဲ့ပလင်မဟုတ်ပါဘူး။ဒဏ်ခတ်တဲ့ပလင်မဟုတ်ပါဘူး။ဂျေစုတော်ပလင်ဖြစ်တယ်။ဒါကြောင့်ဖခင်သခင်ကကျွန်တော်တို့ကိုတနာတဲ့ဖခင်ဖြစ်ပါတယ်။ကျွန်တော်တို့ကိုမဆားမဲ့ဖခင်ဖြစ်ပါတယ်။ကျွန်တော်တို့ကိုဂျေစုပြုမဲ့ဖခင်ရှင်ဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဘက်ကသာဖခင်သခင်စီကိုတိုးဝင်ခြင်းခဲ့ဖို့အရေးကြီးပါတယ်။တဲ့တိုးဝင်လိုက်တိုင်းမှာဘုရားသခင်အသင်ကိုမငင်းပေပါဘူး။တမန်ကျမ်းစာထဲမှာဒါဝိဒ်အသက်တာကိုဘုရားသခင်နှစ်သက်ရတဲ့အကြောင်းရင်းတစ်ခုကဒါဝိဒ်ကမှားရင်အဲ့ဒီမှားတဲ့နေရာမှာသူကရက်မနေပါဘူး။မှားတဲ့နေရာမှာဆက်မနေပါဘူး။အဲ့ဒီမှားရင်မှုတွေကနေပြီးတော့ဘုရားသခင်စီကိုသူတိုးဝင်တယ်။ဘုရားသခင်ရင်ဝင်တဲ့ကိုတားခဲ့သူတိုးဝင်တဲ့အခါမှာဘုရားသခင်ရဲ့ခွင့်တော်ခြင်းနဲ့မဆာခြင်းကျေးဇူးပြုခြင်းကိုပြန်ခံစားရတယ်ဆိုတော့ကိုကျွန်တော်တွေ့ရပါဒါကြောင့်မို့သင်လဲသင်ရဲ့မှားယင်းမှုတွေထဲမှာဆက်မနေပါနဲ့ဖခင်ရဲ့မဆာခြင်းကျေးဇူးတော်ကိုခံစားဖို့သားခဲ့သူဖခင်သခင်စီကိုတိုးဝင်လိုက်ပါဘဝမှာအဖြေမရှိတဲ့အခါသင်ကိုဘယ်သူမှမကူညီနိုင်တဲ့အခါမှာသင်ရဲ့အိမ်မက်တွေကလည်းဖြစ်မလာဘူးသင်ရဲ့မျှော်မှန်းထားတဲ့အရာတွေကသေဆုံးသွားသလိုဖြစ်တဲ့အခါမှာဝမ်းနဲ့စိတ်ပျက်စရာတွေခါးသီးမှုတွေနဲ့ဘဝမှာကြုံတွေ့လာတဲ့အခါမှာအဲ့ဒီခါးသီးမှုတွေထဲမှာဆက်မနေပါနဲ့သင်ကိုကျေးဇူးပြုမဲ့ဖရာသခင်ထံတော်သို့သင်တိုးဝင်လိုက်ပါသင်ကိုတသက်သာစေမဲ့သခင်ထံသို့သင်တိုးဝင်လိုက်ပါသင်ကိုဝမ်းမြောက်ခြင်းနဲ့ပေးမဲ့ဖရာသခင်စီကိုသင်တိုးဝင်လိုက်ပါဒီနေ့သခင်ရှုကသင်ဘဝရဲ့မျှော်လင့်ချက်တွေကိုရှင်သန်စေမဲ့ဖရာရှင်ဖြစ်ပါတယ်ဝမ်းနည်းစရာတွေပူပန်စရာတွေခါးသီးမှုတွေထဲမှာဆက်မနေဘဲနဲ့ဂျေစုပြုမဲ့ဖရာသခင်ထံသို့တိုးဝင်ဖို့တမန်ကျမ်းစာကဖော်ပြနေပါတယ်အဲ့ဒီလိုတိုးဝင်တဲ့အခါမှာအဟံတားတွေကရှိနေမှာပါသခင်စီတိုးဝင်ဖို့ဖျားသခင်စီရောက်ဖို့အတွက်အခက်ခဲတွေပိတ်ဆို့မှုတွေကရှိနေမှာပါဘလို့တားဆီးပိတ်ဆို့မှုတွေရှိပါစေရဲရင်သောစိတ်နဲ့ဖျားသခင်စီကိုတိုးဝင်လိုက်ပါဖျားသခင်ရှေ့ကိုရောက်တဲ့အခါမှာသင်လွတ်မြောက်ခြင်းကိုခံစားရမှာဖြစ်တယ်ရှင်မာကုခရစ်ဝင်ခန်းကြီး2အပိုင်ငယ်1ကနေ12ကိုကြည့်တဲ့အခါမှာလက်ချေသေးတဲ့လူတစ်ယောက်ကိုလူ4ယောက်ကထမ်းပြီးတော့ယေရှုစီကိုဆောင်ခဲ့ကြတယ်ယေရှုကအဲ့ဒီအချိန်မှာကပေရီနောင်မြို့အိမ်တိမ်မှာရှိနေတဲ့အချိန်ဖြစ်ပါတယ်။အဲ့ဒီလက်ချေတည်နေတဲ့လူရောသူ့ကိုထမ်းပို့ပေးမဲ့လူ၄ယောက်ကရောသခင်ယေရှုရှေ့ကိုရောက်မယ်ဆိုရင်အနာရောဂါပျောက်မယ်ဆိုတာကိုသူတို့အားလုံးကယုံကြည်ပါတယ်။ဒါကြောင့်မို့သခင်ယေရှုစီကိုရောက်ဖို့အတွက်သူတို့လာကြတယ်။သခင်ယေရှုစီကိုရောက်ရင်ထူးခြားမှုဖြစ်မယ်ဆိုတာကိုသူတို့သိနေတယ်။တို့ရရင်အဲ့ဒီအချိန်မှာလူအုပ်ကြီးကသခင်ယေရှုရဲ့အိမ်ထဲမှာရောအပြင်မှာပါပြင့်နှံ့နေတယ်။လူအုပ်ကြီးကသခင်ရှုစီမရောက်ဖို့အတွက်ပိတ်ဆိုစီတားနေပါလေ။ဒါပေမဲ့သူတို့ကလက်မလျှော့ပါဘူး။အဲ့ဒီအိမ်အမိုးပေါ်ကိုတက်သွားပြီးတော့သခင်ရှုရှိတဲ့နေရာအပေါ်မှာအမိုးကိုဖောက်ပြီးတော့လူနာကိုအိယာကရင်နဲ့တကွာရှော့ချတယ်လို့တမန်ကျမ်းစာမှာတွေ့ရပါလေ။ယေရှုကအဲ့ဒီလူတွေရဲ့ယုံကြည်ခြင်းကိုတွေ့တဲ့အခါမှာကျမ်းစာဘယ်လိုလဲဆိုရင်တော့ရှမာကုခရစ်ဝင်ခန်းကြီး2အပိုင်ငယ်5မှာယေရှုသည်ထိုသူတို့၏ယုံကြည်ခြင်းကိုမြင်လင်လက်ချေတည်သောသူအားငါသာသင်၏အပြစ်ကိုလွတ်စေပြီဟုမိန့်တော်မူလေ။သခင်ယေရှုကလက်ချေတည်တဲ့သူကိုမင်းရဲ့အပြစ်ကိုလွတ်စေပြီလို့ဖော်ပြပါတယ်။အဲဒီမှာရှိတဲ့ကြံပြူစရာချို့ကဒါဖခင်ကိုလွန်ကျူးတာပဲလို့သခင်ယေရှုကိုစိတ်ထဲကနေပြောပါတယ်။သခင်ယေရှုကကြံပြူစရာတွေရဲ့စိတ်ထဲမှာတွေးတောတာကိုသိတဲ့အခါမှာလူသားကမြေကြီးပေါ်မှာအပြစ်လွတ်ပိုင်တယ်ဆိုတာကိုသိစေဖို့အတွက်ဤကဲ့သို့ပြောရခြင်းဖြစ်ပါတယ်။ထို့နောက်အဲ့ဒီလက်ချေသေးတော်လူနာကိုထလောကိုအိယာကိုဆောင်၍ကိုအိမ်တို့သွားလို့ဟုသင်အားငါဆိုသည်ဟုလက်ချေသေးတော်သူအားမိန့်တော်မူ၏လို့တမန်ကျမ်းစာမှာဖော်ပြပါတယ်
အခင်ရှုကအဲ့ဒီလက်ချေသေးတဲ့လူနာကိုဖျောကပျောက်ကင်းစေလိုက်တယ်ဆိုတော့ကိုတွေ့ရပါတယ်။လက်ချေသေးသူကလည်းချက်ချင်းသူ့အိမ်ရာကိုဆောင်းပြီးတော့အဲ့ဒီလူတွေရဲ့ရှေ့ကနေပြီးတော့ထွက်သွားတယ်ဆိုတော့ကိုကျွန်တော်တို့မှစမ်းစာမှာတွေ့ရပါတယ်။ဒီနေရာမှာသခင်ရှုကလက်ချေသေးတော်သူကိုကို့အိမ်ရာကိုဆောင်းပြီးတော့ကို့အိမ်ကိုပြန်သွားပါလို့ဘာလို့သခင်ရှုကပြောရတာလဲ။အမှန်တကယ်ဆိုရင်မင်းအိမ်ရာကိုထားခဲ့ပြီးတော့မင်းအိမ်ကိုပြန်တော့လို့ဒီလိုပြောရမှာမဟုတ်ဘူးလား။ဒီအိယာကသူ့နှစ်ပေါင်းများစွာအိတ်ခဲတဲ့အိယာဖြစ်တယ်။ဒီအိယာကသူ့ကိုဆွဲချတဲ့အိယာဖြစ်တယ်။ဒီလိုသူ့ကိုနှစ်ပေါင်းများစွာချုပ်ကင်ထားတဲ့လွှမ်းမိုးထားတဲ့အိယာကိုဘာလို့ယေရှုကဆောင်းခိုင်းရတာလဲ။အဘိဓိပေကတော့လမ်းမှာလူတွေကတွေ့ရင်အိယာနဲ့တကွာလက်ချေသေးတဲ့သူကိုတွေ့ရင်ဟာဒီလူကဒီအိယာပေါ်မှာနှစ်ပေါင်းများစွာအိတ်ခဲတဲ့လက်ချေသေးတဲ့လူမဟုတ်ဘူးလား။အခုပျောက်သွားပြီဆိုပြီးတော့ဖခင်သခင်ရဲ့အံ့ဩဖို့ရနမိတ်လက္ခဏာကိုလူတွေချီးမွမ်းဖို့သိမြင်စေဖို့ဖြစ်ပါတယ်။ဒါကြောင့်မို့ခြေသွင်းခြင်းကိုရောက်စီတိုင်းသင်လဲသခင်ရှုစီကိုတိုးဝင်လိုက်ပါ။တိုးဝင်ဖို့အတွက်ပိတ်ဆို့နေတဲ့အတားအဆီးတွေရှိကောင်းရှိမှာပါ။ဒါပေမဲ့စိတ်မပူပါနဲ့။သင်ကိုမာစားမဲ့သူတွေကိုဘုရားသခင်ကပြင်ဆင်ပေးထားပါတယ်။လက်ချေသေးတဲ့သူဟာသူ့ရဲ့ကိုယ်ပိုင်အားဖြင့်ဘလို့မှယေရှုစီကိုမတိုးဝင်နိုင်ဘူး။ဒါပေမဲ့သူ့ကိုကူညီပေးမယ်လူ၄ယောက်ကိုဘုရားကပြင်ဆင်ထားပါတယ်။ဒီလိုပါပဲသခင်ရှုစီကိုရောက်ဖို့အတွက်သင်ကိုကူညီမဲ့သူတွေကိုဘုရားကပြင်ဆင်ထားပါလေအဓိကကသင်ဘက်ကစိတ်မလျှော့လိုက်ဖို့ပါပဲငါကတော့မရတော့ပါဘူးငါကောကံဆိုးတာပါငါနေတဲ့မြို့ကိုယေရှုကရောက်ရတဲ့နဲ့ယေရှုရှိကိုငါမရောက်နိုင်တော့ဘူးလို့သင်စိတ်မလျှော့သွားဖို့ပဲဖြစ်ပါလေလှည့်မပြန်သွားဖို့ပဲဖြစ်ပါလေသင်ဘလို့ပဲဖြစ်ဖြစ်ယေရှုစီကိုရောက်အောင်တိုးဝင်မယ်သခင်ရှုစီကိုရောက်ရင်ငါပျောက်မယ်လို့ယုံကြည်ခြင်းစိတ်ရှိမယ်ဆိုရင်ဘလောက်ပဲတားဆီးမှုတွေရှိပါစေဘလောက်ပဲပိတ်ဆို့မှုတွေရှိပါစေသင်ကိုယေရှုထံကိုပို့ဆောင်ပေးမယ့်သူတွေကိုဘုရားကပြင်ဆင်ပေးထားမှာပါလက်ချေသေးတဲ့သူဟာတသက်လုံးသူ့ကိုသေဆောင်ထားတဲ့သူ့ကိုချုပ်ကင်ထားတဲ့အဲ့ဒီအိယာကိုသူကပြန်သေသွားနိုင်တယ်ဆိုတော့ကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဒီလိုပါပဲသင်ဘဝကိုချုပ်ကင်လွှမ်းမိုးထားတဲ့အရာမှန်သမျှသင်ကပြန်ပြီးတော့သေဆောင်သွားနိုင်မှာဖြစ်ပါတယ်သင်ကပြန်ပြီးတော့လွှမ်းမိုးသွားနိုင်မှာဖြစ်ပါတယ်သင်ကိုချုပ်ကင်ထားတဲ့အရာကအကျွေးဖြစ်ရင်ယေရှုရှိကိုရောက်တဲ့အခါမှာသင်ကအဲ့ဒီအကျွေးရဲ့အထက်မှာအဲ့ဒီအကျွေးကိုပြန်ပြီးတော့ချုပ်ကင်နိုင်တဲ့သူဖြစ်ပါလိမ့်မယ်သင်ကိုချုပ်ကင်ထားတဲ့ရကသင်ရဲ့အသွေးသားဆန္ဒဖြင့်ယေရှုစီကိုသင်တိုးဝင်လိုက်တဲ့ခါမှာအဲ့ဒီအသွေးသားကိုသင်ကအောင်မြင်တဲ့သူဖြစ်အသက်ရှင်နိုင်မှာဖြစ်ပါတယ်။သင်ကိုချုပ်ကင်ထားတဲ့ရကဒီလောကအရာတွေဖြစ်ရင်ဒီနေ့သခင်ရှုစီကိုရောက်တဲ့ခါမှာအဲ့ဒီလောကအရာတွေကိုသင်ကပြန်ပြီးတော့လွှမ်းမိုးချုပ်ကင်နိုင်တဲ့သူအဖြစ်အသက်ရှင်နိုင်မှာဖြစ်ပါတယ်။ဒါကြောင့်မို့ခြေသွင်းညီကောင်ရောက်စီတိုင်းသင်ဘဝရဲ့ကြေကွဲမှုတွေဝမ်းနည်းမှုတွေစိတ်ပြတ်မှုတွေထဲမှာဆက်မနေပါနဲ့။သင်ဘဝရဲ့မှားယွင်းမှုတွေထဲမှာဆက်မနေပါနဲ့။သင်ဘဝရဲ့ခါသီးမှုတွေထဲမှာပဲအထိုင်မချလိုက်ပါနဲ့။သခင်ရှုစီကိုတိုးဝင်လိုက်ပါ။ဒါကြောင့်ဘုရားသခင်ရဲ့တနာခြင်းကိူနာကို၎င်းတော်လျော်သောမဆာခြင်းကြီးစုကို၎င်းခံစားရဖို့အတွက်ရဲရင်သောစိတ်နဲ့တားကဲ့သို့သောစိတ်တော်နဲ့ဘုရားသခင်စီကိုတိုးဝင်ပြီးတော့နေ့စဉ်အသက်ရှင်သောသူများဖြစ်စေဖို့အတွက်ဝင့်ကပါရယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။